နေချုံကတဲ့ဒီလဲနေကလူကက်တယ်ဟဲ့တဲ့ငယ်လေးမောင်းစမ်းပါဟဲ့ မကြောက်ပါနဲ့မမလေးရဲ့ဒီနေရာမှာအန်ဒီရဲ့ရှင်းလေကျုပ်ငယ်ကျွန်းကြီးအသက်ပေးပြီးကောက်ွယ်ရဲပါတယ် ဒီအသက်ပေးတာနောက်အခုနေနဲ့ကနေမြောက်ထဲလာတာတကယ်တည်းကဘာမှလုပ်လို့မရဘူးကဲပါဟဲ့တဲ့အများဆုံးပေါင်းစမ်းပါ ကဲမမလေးကမြင်မြန်မောင်းဆိုတော့လေငယ်ကျွန်းကြီးကအမြန်မောင်းပါသေးတာပေါ့ကဲဟဲ့ဟဲ့သားယိုကြီးဟဲ့ရှေ့ကကလေးတော့ရောက်အင်းကြီးမပါမဲနဲ့လမ်းမပေါ်တက်ပြီးဂျိုးနေပြင်းနေသွားအိမ်ပြန် ဟုတ်ကျေးဇူးပဲတော့ပြန်ပြီအိုးဘယ်ပြန်มาလို့ခလေးတွေပြန်နဲ့နေမလေးခလေးမလားငါတို့ကခလေးလားမဟုတ်ဘူးလားဟေးငါတို့ဘာကောင်နေမှနေလို့အကောင်ခေါ်တာလိုက်တွဲအောင်မယ်နော် ဟုတ်တော့အဲ့ဆိုရှင်းရပါလိလေ ပုံစံနေတေချာကြီးဓမြတွေဟာ တမန်နေတဲ့မမလေးဘယ်လိုလုပ်မလဲ ဘာလို့ကမှလဲ မြင်းနဲ့မောင်းပြေးမယ် အော်မောင်းပြီးတော့သူတို့မိတယ်ဟဲ့ ဟာလားအဲ့တော့သူတို့ပြေးမလိုက်နဲ့လို့ပြောလိုက်လေ အော်ပြောလို့ရမလားနေရလေ ဟေးတရားမှမလုပ်နဲ့အခုချက်ချင်းဆင်းခဲ့မလုပ်နဲ့လို့ပြောနေလေအခုချက်ချင်းဆင်းလို့ပြောနေနော်မလုပ်နဲ့လို့ပြောနေ အော်ခင်ဗျားတို့နှစ်ယောက်ကိုအရင်ကြီးလိုက်အောင်ကျုပ်တို့ကမလောက်ရမှာလားဆင်းရမှာလားဆင်းရမှာလားမလောက်မှာလားအရင်ကြီးဩဟုတ်တယ်လေဆရာလေတခုခုရှင်းရှင်းလေးပြောမှာပေါ့ အခုချက်ချင်းဆင်းခဲ့ ဆင်းခဲ့တယ်တော်နေဆင်းသွားတော့ ဟိုယောက်ျားချင်းရှင်းလို့ရှိရင်ပြဿနာရှုပ်သွားလိမ့်မယ်ဟိုမမလေးရဲ့မိမသားပဲမမလေးရှင်းလိုက် အဲ့လာနေမအဲ့ဒီပတ်သက်ကြီးရလေဟမ်ငါအသက်သေးပြီးကောက်ွယ်မယ်ဆိုတော်နေဆင်း ဒါတွေကကြားစကားတွေပါ ပေါ့ချာစကားလေပေါ့ချာစကားလေတော်နေဆင်းသွားနော်တော် ငါချားတယ်နှစ်ယောက်လုံးဆင်းခဲ့ နှစ်ယောက်လုံးလား ပါတယ် နှစ်ယောက်လုံးနဲ့နှစ်ယောက်အဖော်ရတယ်နှစ်ယောက်လုံးနဲ့ကြားတယ်နော်နှစ်ယောက်လုံးနဲ့လာပြီးတော့ဦးနော်နှစ်ယောက်လုံးဆိုအဖော်ရတယ်နှစ်ယောက်လုံးဆိုအဖော်ရတယ်လာပြီးဟုတ်တယ်ဒါမင်းသိတယ်ကျွန်တော်တို့လည်းကြောက်တာပေါ့ ဒီဟဲရီကဟမ်မင်းတို့ပါလာအကုန်ထုတ်ဆန်း ဟုတ်တော့ပစ္စည်းထုတ်ကမယ်တဲ့သူတို့ကြီးကငါတို့အသက်ကိုပါအန်ဒီရပေးနိုင်တယ်နော် ဟာကျင်းလွင်နဲ့ပေးလို့မရဘူးမမလေးကိုထိရဲထိလိုက်စမ်းပါအေးငဲကြောအကြောင်းကောင်းကောင်းသိပါလိမ့်မယ်